အားလုံးမင်္ဂလာပါကျွန်တော်ကနေ့ပြောပြအောင်ပြင်ပါပါတော့တချို့မသိသေးတဲ့လူတွေပေါ့ဗျာ Telegram ထဲကဇကားတွေ download လို့မရဘူးဆိုတော့ဒီနေ့ပြင်နေပြပါเนาะဒီဗီဇာလူတွေကတော့ကြော်သွားလို့ရပါတယ်ဗျာဟောဒီကျွန်တော်ဒီဇကားလေးကိုကျွန်တော် download ပြမယ်အားလုံးလို့မရပါဘူးဗျာတော့ download ပဲပြလိမ့်မယ်เนาะကျွန်တော် download ချင်တယ်เนาะမရဘူးအဲအဲ့ဒီစကားကိုဘယ်လို download အောင်လဲဆိုတော့ကျွန်တော်တစ်ချက်ပြမယ်เนาะနားလေးကျွန်တော် enter ဘယ်လို download အောင်လဲဆိုတော့ဟောဒီမှာဒီမှာတွေ့လာမသိဘူးညားလေးရှိရပြန်เนาะဘယ်စကားကြီးကြီးအဲ download လို့ဝင်ကတာ user ဝင် download လို့မရလို့ဆိုရင်ဟောဒီညားလေးကိုနှိပ်ပြထားလိုက်ပြအဲအဝိုင်းလေးလဲလို့မောင်လေးလည်းနေတယ်ခင်ဗျာအားရဒီခဏလေးစောင့်ပြီးပါတော့အားဝါလေးပြည့်သွားလို့ဆိုဒေါင်းလုဒ်လို့ရပါတယ်ခင်ဗျာခဏလေးစောင့်ကြည့်ပါသက်ခံပိုင်းတော့ပဲဗျာအဲ့လိုမျိုးဟာတွေဘယ်လို့ကိုဒေါင်းလုဒ်လို့ခက်နေဆိုအဲ့လိုမျိုးလိုက်လို့ထားလို့ရတယ်ဗျာနော်ဒီတိုင်းဝင်ကြည့်လို့ဒီပုံလေးပြခဏလေးအဲ့လိုပုံလို့အဲ့ဒေါင်းလုဒ်ပြီးမှကိုယ်ကပုံရင်းမှကြည့်တာအင်တာနက်ကောင်တက်တာလေဗျာနော်အဲ့ဒါလေးဒီချက်လာလာမျှဝေတာဖြစ်သွားတယ်ဗျာကျွန်တော်ဝင်ပြီး download ချင်တယ်နော်လက်ကစားတာပဲ။ဘာမှမရဘူးလား။ဘုနာ store download မရှိတော့ဘူး။ကြာပါပြီကြာနော်အားလုံးကြည့်ကြည့်တင်ပါတယ်။